ကျွန်တော်တို့အားလုံးဒီမွတ်စလင်အနီမီကိုကြည့်ပြီးတဲ့အခါတိုင်းတန်ညီတို့အောင်မခံနိုင်ခဲ့လို့ပြောခဲ့ကြမှာပါဒါပေမဲ့အဲ့ဒီအောင်မွေးရဲ့နောက်ွယ်မှာဝမ်းနဲ့စရာကောင်းပြီးတော့ death and theory တွေရှိနေပါတယ်အောင်မွေးရဲ့နောက်ွယ်ကကျွန်တော်တို့သတိမထားမိခဲ့တဲ့ death theory ကဘာတွေဖြစ်မလဲဒီနေ့ဗီဒီယိုလေးမှာတော့ဒီမွတ်စလင်အနီမီတွေကဝမ်းနဲ့စရာကောင်းပြီးတော့ death and theory 9ခုအကြောင်းကိုပြပြပေးသွားမှာပါနောက်ဆုံးပြပြပေးမယ့် theory ကလူကြီးမင်းတို့ကိုအောင်းသွားစေမှာမို့အဆုံးထိကြည့်ပေးကြပါအောင်နော်နောက်ပြီးတော့ဒီဗီဒီယိုလေးထဲမှာ Nezuko figure ကိုလေးပေးမှာမို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်ဒီ figure လေးပြန်ပေးတာကရှေ့ကပေါက်သွားတဲ့တယောက်လာမထုတ်လို့ကျွန်တော်ပြန်ပေးတာပါအကြောင်းဆုံးသိချင်ရင်တော့ကျွန်တော် post လေးကိုတွားကြည့်လို့ရပါတယ်ဒါဆိုရင်ဗီဒီယိုလေးကိုစလိုက်အောင် Infinity Drain Theory ဒီ theory ကတော့တော်တော်များများသတိထားမိကြမှာပါဘူကန်ထရိတ် movie ပြီးမှဒီ theory ကထွက်ပေါ်လာတာပါအမ်မူရဲ့ဆွမ်းအားဟာတခြားဒီမွန်တွေလို့ရုပ်ပိုင်းဆိုင်ရာတိုက်ခိုက်တာတဲ့စိတ်ပိုင်းဆိုင်ရာကိုထိချုံပြီးတော့ဖျက်ဆီးပစ်တဲ့အမျိုးအစားပါသူကအကြီးတစ်ချက်နဲ့တင်အိပ်ပျော်သွားအောင်လုပ်နိုင်ပါတယ်အမ်မူရဲ့ထူးခြားတဲ့ဆွမ်းအားကတော့သူ့ရဲ့ခန္ဓာကိုယ်ကိုအသက်မဲ့တဲ့အရာဝတ္ထုတွေနဲ့ပေါင်းစပ်နိုင်တာပါဒါကြောင့်ယထာတစ်ခုလုံးနဲ့သူဟာတရားလေးဖြစ်သွားခဲ့တာပါယထာရဲ့နေရံတွေထိုင်ကုန်တွေကနေသူ့ရဲ့အသားမြင်တွေထွက်လာပြီးတော့ခရီးတော်တွေကိုဖန်ဆီးစားတော့နိုင်ပါတယ်အမ်မူဟာအိပ်ပျော်နေတဲ့သူရဲ့စိတ်လိုကိုလိုက်ပြီးတော့ပျော်စရာအကောင်းဆုံးအိမ်မက်တွေကိုဖန်တီးပေးနိုင်ပါတယ်ဒါကတကယ်တော့ထောင်ချောင်းတစ်ခုပါအပြင်လောကကိုပြန်မလာခြင်းတော့ပဲအိမ်မက်ထဲမှာပဲထာဝရနေကြည်သိဖြစ်အောင်သူကလှည့်သားနေတာပါမူကန်ထရိတ် movie ထဲမှာတန်ကြီးတို့ဟာအိမ်မက်ထဲကနေနိုးလာဖို့သူ့ကိုယ်သူ level လီပြီးတက်ခဲ့ရပါတယ် theory ကတန်ကြီးတို့ဟာအဲ့ဒီနေရာမှာအမှားတစ်ခုလုံးမိသွားတာဖြစ်နိုင်ပါတယ်တန်ကြီးတို့က level လီပြီးနိုးလာတယ်ဆိုတာတကယ်တော့နောက်ထပ်အိမ်မက်တစ်ခုကိုရောက်သွားတာပါသူတိုက်ပွဲနိုင်တော့တာအမ်မူကိုတက်လိုက်တာအောင်မခဏတွေအလုံးဟာအမ်မူကတန်ကြီးတို့ကိုစစ်ကျင်နေအောင်ပေးထားတဲ့အိမ်မက်တတာဖြစ်နေပါတယ်ဒါပေမဲ့ကြောက်စရာကောင်းဆုံး theory တစ်ခုရှိနေပါသေးတယ်အဲ့ဒါကတော့တန်ကြီးတို့ဟာအဲ့ဒီယထာဘောကနေဘယ်တော့မှနိုးမလာခဲ့ဘူးဆိုတာပါပဲကျွန်တော်တို့နောက်ပိုင်းမှာကြည့်ခဲ့ရတဲ့တန်ကြီးတို့ရဲ့အောင်မွေတွေနဇူကိုကနေဘူးတွေကထွက်နိုင်လာနိုင်တာတွေအလုံးဟာတန်ကြီးတို့ရဲ့စိတ်ကူးကျင်တာတွေပါလက်တွေ့မှာတော့သူဟာအဲ့ဒီယထာဘောမှာပဲဝိညာဉ်ပါအစားခံလိုက်ရပြီးတော့တည်ဆုံးသွားတယ်ဆိုတဲ့ theory ပါဒီ theory ကတော့အခုချိန်ထိမန်ကပြီးဆုံးသွားတာတောင် social media ပေါ်မှာနာမည်ကြီးနေတော့မှာပဲမူဇန် theory မူဇန်ရဲ့တခုရီတော့ရည်မှန်းချက်ကနေရောင်ကြည်တံကိုခံနိုင်ဖို့ပါဒါကိုသူကိုယ်တိုင်ဆက်သက်လို့မရတဲ့အတွက်လူသားတွေထဲမှာသူသွေးနဲ့တိတ်ပြီးတော့အစွမ်းထလာမဲ့လူကိုရှားနေတာပါသူကတန်ကြီးတို့ကိုတခါရတက်ပြလို့ရပေမဲ့မတက်ခဲ့ပါဘူးဘာဖြစ်လို့လဲဆိုတော့မူဇန်ဟာဆမ်ရီတီရဲ့မျိုးဆက်တွေကိုသိနေပါတယ်သူကတန်ကြီးတို့မိသားစုထဲမှာနေရောင်ကြည်တံကိုခံနိုင်ရရှိမဲ့မျိုးဗီဇပါနေဆိုတာကိုကြိုတင်တွက်ချက်ပြီးတော့သွေးပမာဏအများကြီးကိုထိုးထည့်ခဲ့တာပါဒါဟာမိသားစုလိုက်တရားတက်တာမဟုတ်ဘဲနေရအောက်မှာရှင်နိုင်မဲ့ဒီမွန်ကောင်ထွက်လာအောင်တခွက်ခန်းထဲမှာဆက်တက်လိုက်တဲ့သဘောပါပဲနောက်ဆုံးမှာတော့နဇူကိုကနေရောင်တံခံနိုင်သွားတာဟာမူဇန်ရဲ့အစီအစဉ်အောင်မြင်သွားတာဖြစ်နိုင်ပါတယ်သူကဒီမွန်စလီယာတွေကိုအင်အားကြီးလာအောင်ခွင့်ပြုထားတယ်အဲ့ဒီကမှတစ်စစ်နေရောင်ကြီးကိုခံနိုင်ရှိမဲ့ဒီမွန်ကောင်ပေါ်လာဖို့သူကဆောင်ဆိုင်နေတာပါတညီတို့ရဲ့မိသားစုတက်ခတ်ရတာကစနဇူကိုနေဘူးထဲမှာထွက်လာနိုင်တာအဆုံးအလုံးဟာမူဇန်ရဲ့အကြံစီတွေဖြစ်ပါတယ်ဒါက theory ဆိုပေမဲ့လည်း90ရာခိုင်နှုန်းလောက်ကတော့အမှန်တရားတွေကြီးပါပဲသူအစီအစဉ်အောင်မြင်သွားပေမဲ့လည်းနောက်ဆုံးမှာတော့သူသွားခြင်းတဲ့နေရာအောက်မှာပဲဒီမွန်စလီယာတွေကိုရှုံးနေသွားခဲ့တာပါဒီ theory ကပြောချင်တာကတော့သူကအစကနေကဒီမွန်စလီယာတွေကိုတက်လို့ရတယ်တမင်မတက်ဖက်လို့ထားပြီးတဲ့သဘောပါပဲဒီ theory ကမူဇန်ကကြောက်စရာကောင်းအောင်တတ်ပါတယ်ဆိုတာသိနိုင်ပါတယ် The Brainwash Suicide Squad Theory ဒီ theory ရဲ့အဓိကအယူဆကတော့ဒီမွန်စလီယာတွေဟာသူရဲကောင်းနေမဟုတ်ပါဘူးသူတို့ဟာစိတ်တရရနေတဲ့ကလေးတွေကိုလက်နက်အဖြစ်ပြောင်းလဲထားတဲ့တားကောင်တွေဆိုတာပါပဲဒီမွန်စလီယာတွေက90ရာခိုင်နှုန်းလောက်ဟာမိသားစုလိုက်တက်ခံထားရတဲ့ကလေးတွေဒါမှမဟုတ်လူဖွဲ့စီကပြစ်ပယ်ခံထားရတဲ့လူတွေဖြစ်ပါတယ်ဥပမာဂီယိုမေဟီမဲဂျီမာနဲ့ရှီနိုဘူခိုဂျိုတို့ဆိုရင်လည်းမိသားစုလိုက်တက်ခံထားရတာနဲ့လူဖွဲ့စီကပြစ်ခံထားရတဲ့လူတွေပါပဲပုံမှန်ဆိုရင်ဒီလိုစိတ်တရရတဲ့ကလေးတွေကိုကုသပေးရမှာပါဒါပေမဲ့ဥပယရှိခိမိသားစုကသူတို့ရဲ့နာကျင်မှုနဲ့အမုန်းတရားတွေကိုအသုံးချလိုက်ပါတယ်သူတို့ရဲ့လေ့ကျင့်ရေးကလည်းကြောက်စရာကောင်းပါတယ်ကလေးတွေကိုတော်ရဲလို့ပြီးတော့အသေးခံခိုင်းပါတယ်ရှင်တဲ့သူတွေကငါတို့ကရွေးချယ်ခံရတဲ့သူတွေဆိုတဲ့အစွဲဝင်သွားပါတယ်ဒီမွန်စလီယာတွေကတေးမကိုမကြောက်တာမဟုတ်ပါဘူးသူတို့ဟာတေးရမှာကိုမကြောက်အောင်စတင်တကြဖန်တီးခံထားရတာပါပြီးတော့အိုယာကာတာဆာမဆိုတဲ့ခေါင်းဆောင်ရဲ့ဆွဆောက်မှုရှိတဲ့အတန်းအောက်မှာကိုယ့်အသက်ကိုတန်ဖိုးမထားတဲ့အောင်အုံနောက်စိတ်ခံလိုက်ရတယ်ဒီမွန်စလီယာတွေတေကန်ဒီမှာမိသားစုကိုပြင်မြင်အောင်လဲဆိုတာဝက်ညီတွေမဟုတ်ပဲသူတို့ရဲ့အုံနောက်ကမင်းသားဝင်ကြည့်ပြီးတေးလိုက်တော့လို့ပြောနေတဲ့နောက်ဆုံးလေသားမှုတတာဖြစ်နေပါတယ်အဲ့ဒီလိုဆိုရင်တော့ဒီမွန်စလီယာဆိုတာသူရဲကောင်းဖွဲ့စည်းမဟုတ်ပဲကလေးစစ်သားတွေကိုအသေးခံခိုင်းနေတဲ့ဘာသာရေးကိုင်းတစ်ခုတာဖြစ်နေပါလိမ့်မယ်ဒီ theory ကတော့ပထမစိတ်ဆင်အပြီးဒီမွန်စလီယာတွေဖန်နေကြမှာနာမည်ကြီးသွားတဲ့ theory ပါဘယ်လောက်ထိနာမည်ကြီးပါလဲဆိုရင်သူကနောက်ဆုံး villain ဖြစ်နိုင်တယ်ဆိုတဲ့အထိပါပဲတန်ဂျီရို was always destined to become a demon theory အခုပြပြမဲ့ theory ကတော့ spoiler နည်းနည်းပါတာမို့မန်ဂါမဖတ်ရတဲ့သူတွေနားမထောင်သင့်ပါဘူးဒီ theory ကတန်ဂျီရိုရဲ့ခန္ဓာကိုယ်ထဲမှာဒီမွန်ကင်းဖြစ်လာမဲ့အရေးရှင်းတွေအစကတည်းကရှိနေတယ်ဆိုတာကိုထောက်ပြထားပါတယ်နဇူကိုဟာနှစ်ပေါင်း1000အတွင်းပထမဆုံးအကြိမ်နေရောင်ကြီးကိုခံနိုင်ရရှိတဲ့ဒီမွန်ကောင်ဖြစ်လာတာပါတန်ဂျီရိုနဲ့နဇူကိုဟာမောင်နှမရင်းနေဖြစ်တဲ့အတွက်နဇူကိုလုံနိုင်ရင်တန်ဂျီရိုလည်းလုံနိုင်ပါတယ်ဒါကြောင့်တန်ဂျီရိုဟာလူသားဘဝမှာဒီမွန်စလီယာဖြစ်ခဲ့ပေမဲ့သူ့ရဲ့ခန္ဓာကိုယ်ကတော့နေရာအောက်မှာတွားလာနိုင်တဲ့အစွမ်းထက်ဆုံးဒီမွန်ဖြစ်လာဖို့အသင့်ပြင်ဆင်ပြီးသားဖြစ်နေပါတယ် final အမှာမူဇန်ကတန်ဂျီရိုကိုသွေးတွေအကုန်ထည့်လိုက်ပြီးတော့ဒီမွန်ဖြစ်ပြောင်းလဲလိုက်ပါတယ်တန်ဂျီရိုရဲ့ခန္ဓာကိုယ်ကဆမ်ရီတီနဲ့ရင်မနေပြဖြစ်နေတဲ့အတွက်မူဇန်ရဲ့ဆဲတွေကတန်ဂျီရိုရဲ့ခန္ဓာကိုယ်ထဲမှာအစာပေါင်းများစွာပို့ပြီးတော့တန်မာသွားတာဖြစ်နိုင်ပါတယ်ဒါကြောင့်တန်ကြီးတို့ဟာမူဇန်ထက်တောင်ပိုချက်နဲ့ဒီမွန်ကိန်းဖြစ်လာခဲ့တာပါကံကောင်းလို့တာလူပြန်ဖြစ်သွားပေမဲ့ဆက်တာမထိနိုင်ခဲ့ရင်မူဇန်ထက်အစာပေါင်းများစွာတန်မာပြီးတော့တက်လို့မရတဲ့ဒီမွန်တကောင်ဖြစ်လာတော့မှာပါ
ဒီ theory ကတော့မန်ဂါအပြီး fan တွေကြားမှာနာမည်ကြီးလာတဲ့ theory ပါနောက်တစ်ခုမပြောခင်မှာကျွန်တော် gateway အကြောင်းလေးကိုတစ်ချက်ပြောချင်ပါတယ်အရင်တစ်ခေါက်က gateway ပေါက်တဲ့သူကန်ဆယ်သွားတဲ့ gateway လေးကိုကျွန်တော်ပြန်မေးချင်ပါတယ်ဟုတ်ပါတယ်ဒီမိုစရီယာတဲ့ကနေသူကိုလေးပါရူကတော့မခတ်ပါဘူး channel လေးကို subscribe လုပ်ပေးရမယ် comment မှာကြိုက်တာရေးသွားလို့ရပါတယ်နောက်ပြီးတော့ကြိုက်တာရေးခိုင်းတာမို့စာမပါဘဲနဲ့ emoji တက်တက်မှတ်ထားတဲ့စာတွေကိုကျွန်တော်ဖောက်ပေးမှာမဟုတ်ပါဘူးထပ်ပြောပါမယ်ဒီလိုစာမပါဘဲနဲ့ emoji တစ်ခုပဲမှတ်ထားတဲ့စာတွေကို gateway မှာထည့်သွင်းစဉ်းစားပေးမှာမဟုတ်ပါဘူးဒါဆိုရင်နောက်ဆုံး theory လေးကိုသွားလိုက်ရအောင် The Executioner Watch Theory Infinity Castle movie ထဲမှာတန်ဂျေကအနားယူသွားပြီဖြစ်ပေမဲ့နဇူကိုဆောက်ချဖို့ပြန်ပေါ်လာပါသေးတယ်အဲ့ဒီမှာတန်ဂျေကနဇူကိုစောင့်နေတာဟာအကာအကွယ်ပေးနေတာမဟုတ်ဘဲနဲ့ရွေးချယ်စရာမရှိတော့ရင်တက်ဖို့စောင့်နေတယ်ဆိုတဲ့ theory ပါအခုနောက်ဆုံးထွက်ထားတဲ့ movie ကိုကြည့်မယ်ဆိုရင်နဇူကိုဟာနေရာကြီးကိုခဏရွှေ့ရှိသွားပြီဖြစ်လို့မူဇန်ရဲ့နာမည်သိပြမဲ့ဖြစ်နေပါပြီဒါကြောင့်သူ့ကိုဘေးကင်းရာမှာဝတ်ထားရပါတယ်တန်ဂျေဟာလက်တစ်ဖက်နဲ့မျက်စိတစ်ဖက်မရှိတော့တဲ့အတွက်အနားယူထားသူပါဒါပေမဲ့သူ့ကိုနဇူကိုရဲ့အဆောင်အဖြစ်ထားတာကအလကားထားတာမဟုတ်ပါဘူးအခြေအနေရမူဇန်ကနဇူကိုရှိတဲ့နေရာကိုရှာလီသွားပြီးရောက်လာခဲ့ရင်ဒါမှမဟုတ်တန်ကြီးရိုးတို့ကမူဇန်ကိုရှုံးသွားခဲ့ရင်တန်းတန်ကနဇူကိုတက်ရမှာပါမတော်တဆများမူဇန်ကနဇူကိုရသွားခဲ့ရင်တက်လို့ရမှာမဟုတ်တော့ပဲလူသားမျိုးတွေပါပျက်စီးကုန်မှာပါဒီ theory ကတော့အရင်ကတည်းကရှိခဲ့ပေမဲ့အခု movie ပြီးမှထပ်ပြီးတော့နာမည်ကြီးလာတာပါကဲဒီနေ့ theory video လေးကတော့ဒီလောက်ပါပဲလူကြီးမင်းတို့ကြားဦးတဲ့ theory လေးတွေရှိရင်လည်းပြပြခဲ့ပေးကြပါအောင်အနီမီနဲ့ပတ်သက်တဲ့သတင်းတွေနိုင်ငံတကာမှာခေတ်စားနေတဲ့ theory တွေဗဟုသုတတွေကိုအမြဲတမ်းဆက်ပေးမှာမို့ channel လေးကို subscribe လုပ်ပြီးတော့အားပေးကြပါအောင်နော်ကျွန်တော်နာမည်ကတော့ယူယူပါကဲဒါဆိုရင်မီနာဆာအာရီဂါတိုကိုဇိုင်မတ်